ကျွန်တော်ကတော့အသေးနှစ်သေးချေလမ်းကြောင်းခွဲစိတ်ကုပညာဌာနစိတ်သက်တူနှစ်မှပေါမောက်ခဌာနမူဒေါက်တာဆိုင်အောင်ညိုဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဟောပြောမယ့်အကြောင်းအရာကတော့အသေးကင်ဆာအကြောင်းပဲဖြစ်ပါတယ်အသေးကင်ဆာယောဂါဟာကဘာပေါ်မှာကင်ဆာယောဂါဖြစ်ပွားမှုတွေထဲမှာပြင်းစမမြောက်ဖြစ်ပါတယ်ကင်ဆာကြောင့်တိတ်ဆုံးမှုနှုန်းမှာတော့တတိယလိုက်ပါတယ်သူ့ထက်ဖြစ်ပွားနှုန်းများတဲ့အဆုတ်ကင်ဆာဥမာကြီးကင်ဆာရင်နာကင်ဆာစတာတွေဟာဖြစ်ပွားမှုနှုန်းကျလာပေမဲ့အသေးကင်ဆာကတော့ဖြစ်ပွားမှုနှုန်းပိုများလာနေပါတယ်အသေးဟာခန္ဓာကိုယ်အတွက်မရှိမဖြစ်တဲ့အင်္ဂါအစိတ်ပိုင်းဖြစ်တယ်လို့ခန္ဓာကိုယ်ရဲ့အစိတ်အတောက်တွေကိုခြေဖြတ်ပေးရပါတယ်ဒါကြောင့်ကုသရမှာလဲကန့်တတ်မှုလေးတွေရှိပါတယ်ရင်နာကင်ဆာလို့တစ်ခုလုံးကိုထုတ်ပစ်လို့မရပါဘူးဒါကြောင့်မလို့မဖြစ်ခင်ကကြိုတင်ကာကွယ်နိုင်ရင်တော့အကောင်းဆုံးပါပဲကျွန်တော်တို့ဆေးရုံဂရင်900အထုကုဆေးရုံကြီးရန်ကုန်အသေးခွဲစိတ်ကုဌာနဒေတာရ2014ခုနှစ်မှာအသေးကင်ဆာလူနာ89ယောက်တက်ရောက်ခဲ့ပြီး29ယောက်ကိုခွဲစိတ်ကုသပေးခဲ့ပါတယ်ကျန်တဲ့လူနာတွေကတော့အခြားကုသနည်းတွေနဲ့ကုသပေးခဲ့ပါတယ်အခြားကုသနည်းဆိုတာကတော့ radio frequency ablation လို့ခေါ်တဲ့အထူးအပ်နဲ့စိုက်ပြီးတော့အသေးကင်ဆာအကျိတ်တွေကိုလောင်ကျွမ်းစေတဲ့နည်း TACE လို့ခေါ်တဲ့အသေးလမ်းကြောင်းတွေကသွေးကြောတွေထဲကိုဆေးဖြန်းပြီးတော့ကုသတဲ့နည်းနောက်ဆေးပိတ်ကုသတဲ့နည်းဒီလိုကုသနည်းတွေအမျိုးမျိုးရှိပါတယ်အဲ့ဒီနည်းတွေနဲ့ကုသပေးခဲ့ခြင်းဖြစ်ပါတယ်2015ခုနှစ်မှာတော့400ယောက်တက်ရောက်ခဲ့ပြီးတက်ရောက်ကိုအသေးစားထိုးခြင်း66ယောက်ကိုခွဲစိတ်ကုသခြင်းပြုလုပ်ပေးခဲ့ပြီးကျန်လူနာတွေကတော့အခြားကုသနည်းတွေနဲ့ကုသပေးခဲ့ပါတယ်2016ခုနှစ်မှာတော့လူနာ488ယောက်တက်ရောက်ခဲ့ပြီး3ယောက်ကိုအသေးအစားထိုးကုသပေးနိုင်ခဲ့ပါတယ်92ယောက်ကိုတော့ခွဲစိတ်ကုသပေးခဲ့ပါတယ်ကျန်လူနာတွေကတော့အခြားကုသနည်းတွေနဲ့ကုသပေးခဲ့ပါတယ်2018ခုနှစ်မှာတော့458ယောက်တက်ရောက်ခဲ့ပြီး3ယောက်ကိုအသေးအစားထိုးကုသပေးကလူနာ130ကိုတော့ခွဲစိတ်ကုသမှုပေးနိုင်ခဲ့ပါတယ်။ကျန်တဲ့လူနာတွေကတော့အခြားနည်းဖြင့်ကုသပေးခဲ့ပါတယ်။2018ခုနှစ်မှာတော့388ယောက်တက်ရောက်ခဲ့ပြီး8ယောက်ကိုအသေးအစားထိုးကုသမှုပေးကာလူနာ80ကိုတော့ခွဲစိတ်ကုသပေးနိုင်ခဲ့ပါတယ်။ကျန်လူနာတွေကတော့အခြားကုသနည်းများနဲ့ကုသပေးခဲ့ပါတယ်။2019ခုနှစ်မှာ383ဦးတက်ရောက်ခဲ့ပြီး6ဦးကိုအသေးအစားထိုးကုသမှုပေးကာ81ဦးကိုခွဲစိတ်ကုသမှုပေးခဲ့ပါတယ်။တခြားကြံတဲ့လူနာတွေကတော့အခြားကုသနည်းတွေနဲ့ကုသပေးခဲ့ပါတယ်ကျွန်တော်တို့မြန်မာနိုင်ငံဒေတာအရလည်းအသေးကင်ဆာဟာကင်ဆာအားလုံးတည်ဆောက်မှုတွေထဲမှာတတိယမြောက်အများဆုံးပါပဲဒါဆိုရင်အသေးကင်ဆာယောဂါဘာကြောင့်ဖြစ်ပါသလဲအသေးကင်ဆာယောဂါဟာအသေးရောင်အတဝါယောဂါ B အသေးရောင်အတဝါယောဂါ C အရက်အလွန်ကျွန်းတောက်ချင်းအသေးအစီဖုံးခြင်းအစားအသောက်မှာပါတဲ့မှုဥပမာအဖြစ်ငရုတ်သီးမှုမြေပဲမှုတို့မှာပါတဲ့အဖလာတောက်ဆင်ဆိုတဲ့ဓာတ်တွေကြောင့်ဖြစ်ပါတယ်။အ ਨੇ ချင်းအဖြစ်တော့ငွေရပါအသေးယောဂါတွေမှာလည်းဖြစ်နိုင်ပါတယ်။ဒါကိုကြည့်ရင်အများစုကကာကွယ်လို့ရနိုင်တဲ့အခြေအနေမှာရှိပါတယ်။ဥပမာအသေးရောင်အတဝါယောဂါ B ဆိုရင်ကာကွယ်ဆေးထိုးလို့ရပါတယ်။ကုသလို့လည်းရပါတယ်။အသေးရောင်အတဝါ C ဆိုရင်လည်းကုသလို့ရပါတယ်။တခြားယောဂါတွေလိုပဲကြိုတင်ကာကွယ်နိုင်ခြင်းဟာဖြစ်လာမှာကုသခြင်းတဲ့ကောင်းပါလေ။နောက်တစ်ဆင့်ဆိုရင်တော့ယောဂဖြစ်ပွားတာကိုစောစောကလေးကသိအောင်လုပ်ချင်းပါပဲ။အဲ့ဒါကတော့အသေးအောင်တော့ယောဂ BC ဟာဖြစ်တာကြာနေတဲ့လူတွေအရက်ကြောင့်ဖြစ်စေအကြောင်းမျိုးမျိုးကြောင့်အသေးချောင်နေတဲ့လူတွေစသဖြင့်အသေးကင်ဆာဖြစ်နိုင်ခြင်းများတဲ့လူတွေကိုမှန်မှန်စစ်ဆေးပေးခြင်းပါပဲ။အဲ့ဒါကတော့3လတစ်ကြိမ်ဖြစ်စေ6လတစ်ကြိမ်ဖြစ်စေအာထရာဆောင်းဖြင့်ဆန့်သက်ခြင်းAFP ခေါ်တဲ့သွေးတွေကဓာတ်တမျိုးကိုစမ်းသပ်စစ်ဆေးပေးခြင်းပါပဲဒီလိုနီးတွေနဲ့ပဲအသေးထဲမှာဖြစ်စပ်ပြုနေတဲ့အကျိတ်အခဲတွေကိုစောစောသိနိုင်လို့ပါပဲတွေ့ပြီဆိုရင်လဲပိုသေးကြအောင် contrast enhanced computerized tomography လို့ခေါ်တဲ့ကွန်ပျူတာဓာတ်မှန်ရိုက်ခြင်း magnetic resonance imaging လို့ခေါ်တဲ့တန်လိုက်ဓာတ်မှန်ရိုက်ခြင်းစတာတွေကိုဆက်လက်လုပ်ဆောင်ရပါမယ်ပြီးတော့မှတွေ့ရှိလာတဲ့ရလတ်ပေါ်မူတည်ပြီးကုသမှုပေးရပါတယ်ကုသမှုကလည်းပြီးပြီးတာနဲ့ပြီးမသွားပဲဆက်လက်စောင့်ကြည့်ကုသပေးနေဖို့လိုအပ်ပါတယ်။ဒါမှပြန်ဖြစ်ရင်စောစောသိနိုင်ပြီးစောစောထိထိရောက်ရောက်ကုသပေးနိုင်မှာပါ။
အသေးစိတ်အချက်လက်တွေကိုတော့ကျွန်တော်တို့ဌာနကဆရာကြီးဆရာမကြီးတွေကဆက်လက်ပြီးရှင်းလင်းပြောကြားပေးမှာဖြစ်ပါတယ်အချက်အားဖြင့်ပြောရရင်အသေးကန်စာယောဂါဟာကြောက်စရာကောင်းပါတယ်ဒါပေမဲ့ကာကွယ်နိုင်ပါတယ်ကုသနိုင်ပါတယ်ကာကွယ်ဖို့အတွက်အသေးအောင်တဝါကာကွယ်စွေးတွေထိုးကြပါအသေးအောင်တဝါဖြစ်လာရင်လည်းကုသကြပါအရက်အလွန်ကျွန်တောက်တုံးခြင်းကိုရှောင်ကျင်ပါအနည်းရှိတော့မူတက်တဲ့အစားအစာတောက်တုံးခ
ဖြစ်လာရင်လဲစောစောတိရအောင်မှန်မှန်စမ်းသပ်ခြင်းကိုခံယူပါနိမန်နဲ့မှာစနစ်တကျကုသမှုကိုခံယူပါဒီလိုနည်းတွေနဲ့တက်ရှိကြမ်းမာစေရန်ကြိုးစားနေထိုင်ကြပါလို့တိုက်တွန်းလိုပါတယ်ခင်ဗျာ